ရဘုဒ္ဓအကျင့်စဉ်နဲ့သူတို့အမြင်ကဘာကျော်သိပ္ပံပညာရှင်အိုင်စတိုင်းကအနာဂတ်ဘာသာရေးသည့်စကြဝဠာဘာသာရေးဖြစ်လိမ့်မည်။ယင်းသည်တကူရောဖန်ဆင်းရှင်ကိုကျော်လွန်ပြီးလေနံတားထက်တရားသည့်ထာဝရဘုရားရှိဝါရကိုဖယ်ရှားပြလိမ့်မည်။တဘာဝနှင့်စိတ်ပိုင်းဘဝပေါင်းဆက်ပြီးအတိဘယ်ရှိသည့်စုစည်းမှုတရားဖြစ်တွေ့ကြုံသိရှိမှုအလုံးမှပေါက်ဖွာလာသည့် ဘာသာရေးအယူအဆတရားကိုအခြေခံလိမ့်မည်ဗုဒ္ဓဘာသာသည်ယင်းအတိဘယ်ဖွင့်ဆိုချက်ကိုခြေချသည်အကယ်၍ခေတ်သစ်သိပ္ပံနှင့်လိုင်လျောညီထွေရှိသည့်ဘာသာတရားတစ်ခုလိုအပ်မည်ဆိုလျှင်ယင်းဘာသာတရားသည်ဗုဒ္ဓဘာသာပဲဖြစ်လိမ့်မည်ဟုရေးခဲ့ဖို့သည်ဗုဒ္ဓဘာသာဟူသည်ကိုဘာသာတရားတဒနဘဝနေနည်းဘဝတန်တရားကိုရှင်းပြခြင်းဟုအတိဘယ်ဖွင့်ဆိုနိုင်သည်လွန်ခဲ့သောနှစ်များမှစ၍ အမေရိကန်တို့သည်ဗုဒ္ဓဘာသာအကြောင်းကိုပုံမှုစိတ်ဝင်စားလာကြပြီးဗုဒ္ဓဘာသာဆိုင်ရာစာပေတို့ကိုဖတ်ရှုလာကြသည်ဟုဆိုသည်အမေရိကန်နိုင်ငံတွင်ဗုဒ္ဓဘာသာလိုင်းနာသူ၆တန်းခန့်ရှိပြီးယင်းအရေအတွက်သည်ပရိုတက်စတင့်ဂိုင်းကွဲအချို့ထက်ဥယျာဉ်များပြားသည်ဟုပီတာဂျင်းနက်စ်ကမေရိကန်တွင်ကြော်ကြားသည့်သတင်းထုတ်လွှင့်သူသတင်းဝေဖန်ရေးသမားကထောင်၉၉၄ခုနှစ် ABC ညပိုင်းသတင်းတွင်ဆိုခဲ့ဦးသည်ဆယ်နှစ်ခန့်လွန်ပြီးနောက်ယနေ့ခေတ်တွင် 15 တန်းကျော်ရှိနိုင်သည်ဟုခန့်မှန်းထားကြသည်ယင်းတိုးတက်မှုမှာအနောက်တိုင်းသားများသည်၎င်းတို့၏နေ့စဉ်ဘဝတွင်ရောစိတ်ပိုင်းဘဝတွင်ပါအရှိတိုင်းဘာသာတရားဖြစ်သည့်ဗုဒ္ဓဘာသာကိုလည်း၎င်းတို့၏လမ်းကြောင်းအဖြစ်ပြောင်းလဲကျင့်သုံးလာကြောင်းတည်တည်တရားဖြစ်သည် ရစ်ချတ်ဘီယာစတီဗင်စီဂယ်ဂေါ်ရီဟုံးတီနာဒါရနာနှင့်ယူမာတာရမန်တို့လိုဗုဒ္ဓအဆုံးမကိုလိုက်နာကျင့်သုံးနေသူများ ရှိကြသည်နိပြစရာဖြစ်ချက်ဆန်သည့်၎င်း၏တမွေးဝမ်းကြောင်းလုပ်ငန်းတွင်ဗုဒ္ဓဘာသာကတုန်သင်သည့်ကိုကျင့်တရားများကိုအသုံးပြုပြီးချီကာဂိုဦးအားကစားအသင်းအားချန်ပီယံအပွဲများကိုစုကူပေးခဲ့သည်ယင်းအဖွဲ့သည်ဆက်လက်၍အောင်ပွဲခံစေလျက်ဖြစ်သည်စိတ်ကြည်စည်မှုများပြားလာသည့်လူလောကလူပေါင်းတွင်လူအပေါင်းသည်မိမိတို့၏နေ့စဉ်ဘဝအတွက်လမ်းညွှန်မှုအမှန်တကယ်လိုအပ်သည် ရင်းကိုရှာဖွေသူများအားဗုဒ္ဓဘာသာသည်စိတ်ပိုင်းဘဝတည်ငြိမ်မှုနှင့်တူတက်မှုကိုဖြန့်ဝေသည်စိတ်ဖွံ့ဖြိုးလာသည့်အခါကိုခန္ဓာကောင်းစွာလှုပ်လှုပ်သည်စိတ်အားနည်းပါကကိုယ်လည်းအားနည်းသည်စိတ်ပညာရှင်တို့ကစင်ကြယ်သောစိတ်သည်သွေးကိုတန်းဆင်စေပြီးသွေးတန့်လျင်ခန္ဓာကိုယ်သည်၎င်း၏အင်မျိုးကိုခန့်အားစနစ်ကိုအားရှိစေကြောင်းဆိုကြသည်စိတ်ဖြည့်စည်းမှုတန်သည်ခန္ဓာကိုယ်အတွင်းရှိသဘာ
ကမ္ဘာထံရင်းသည်စိတ်ဖြစ်ကြောင်းလဲတွေ့ရှိပြီးကမ္ဘာထံရှုမှတ်ခြင်းသည်ခေတ်သစ်ကဘာတွင်မရှိမဖြစ်လိုအပ်သောစိတ်ထောင်းခံရမှုယောဂီခလုတ်တစ်ခုဖြစ်သည်ဟုယူဆလာကြသည်
ထင်ရှားသည့်စိတ်ပညာရှင်ကင်ဝေဘာက၎င်း၏စိတ်အသွင်ပြောင်းလဲခြင်းစာအုပ်တွင်ဗုဒ္ဓဘာသာကမ္မဋ္ဌာန်းထိုင်ခြင်းသည်စိတ်ထောက်မှုကိုလျှော့ချရန်တစ်ခုတည်းသောနည်းလမ်းဖြစ်သည်ဟုဆိုသည်ဒေါက်တာဂျုံကာဘတ်စင်ကလည်း၎င်း၏ကပ်ပြီးဘဝတွင်အသက်ရှင်ခြင်းစာအုပ်၌ပရိပဌာနာတုတ်တွင်လူ၏အိမ်မျိုးစနစ်ကိုကာကွယ်ရန်လေ့ကျင့်ရမည့်ကမ္မဋ္ဌာန်းထိုင်သည်ကိုရှင်းလင်းထားကြောင်းအခိုင်အမာဆိုသည်ထင်ရှားသောအမေရိကန်ပညာရှင်၂ယောက်ဖြစ်ကြသည့်မက်အက်စတိန် MDE မကွဲမကွာပဲတစားစီဖြစ်သွားခြင်းနှင့်တွေးခေါ်ရှင်မဲ့အတွေးများစာအုပ်များဒီနည်းရွယ်ဘူလမ်းမြင့်ဤကိုစိတ်နဲ့စေးနဲ့စိတ်လုံရှားွယ်အသိပညာစုစမ်းမှုစာအုပ်များလည်းအထက်ပါဖော်ပြချက်ကိုထောက်ခံကြသည်ကြော်ကြားသည့်ဩစတေးလျစိတ်ပညာရှင်အိုင်ရန်ကောလာ MD သည်မွေးဖွားစဉ်ကပါလာသည့်ကင်ဆာရောဂါတိုးလာသည်၎င်း၏ဆရာဝန်များကယောဂကျွမ်းနေပြီဖြစ်ကြောင်းပြောကြသည်တို့ရာတွင်၎င်း၏စိတ်ယောဂကုဆရာဝန်ကွယ်လွန်သူအိုင်စလီမီရာရီစ် MDE လမ်းညွှန်ချက်ဖြင့်ကမ္မထံတရားကိုစတင်အားထုတ်ခဲ့ပြီးယင်းနောက်တွင်ဆရာဝန်တွေအားလုံးအံဩကုန်သည့်အထိပင်ခေါ်လာသည်ကင်ဆာယောဂါမှကင်ဝေးသွားကြောင်းတွေ့ရှိရသည်ယင်းထူးခြားချက်သည်ဒေါက်တာခေါ်လာအားကင်ဆာယောဂါကိုကျော်လွှားနိုင်၏နှင့်စိတ်ငြိမ်းချမ်းခြင်းအပြည့်ရှိစာအုပ်နှုတ်ကိုရေးပြအောင်တွန်းအားတရဖြစ်ခဲ့သည်အချို့သည်ကမ္မထမ်းထိုင်ုံတသက်ဖြင့်ကင်ဆာလိုယောဂါကိုပျောက်ကင်းစေနိုင်ပြီလားဟုအမှန်ပင်တန်တရားရှိနိုင်သည်ဒေါက်တာခေါ်လာကမူကင်ဆာယောဂါကိုဖြစ်ပေါ်စေသည့်ဓာတုမညီမြမှုကိုစင်ကြယ်တည်ငြိမ်သည့်စိတ်ကထိန်းချုပ်နိုင်ကြောင်းဖော်ပြခဲ့သည်ဗုဒ္ဓဝါဒ၌ကိလေသာအညစ်အကြေးများအဖြစ်ဖော်ပြသည့်ဒေါသအဘိဇ္ဇာကောရအိတ်တာစသည်တို့သည်စိတ်ကိုညဉ့်ဉန်းစေသည်ညဉ့်ဉန်းနေသည့်စိတ်သည်စိတ်ဖြစ်စည်းမှုကိုဖြစ်ပေါ်စေသည်ယင်းသည်အင်မျိုးစနစ်ကိုအန္တရာယ်ပြုပြီးတခါတရံပျက်စီးစေသည်တို့ဖြင့်ခန္ဓာကိုယ်၏ဓာတုညဉ့်ညွတ်မှုဖောက်ပြန်လျက်ယောဂအမျိုးမျိုးဖြစ်လာစေရန်လမ်းဖွင့်ပေးတဲ့ကဲ့သို့ဖြစ်ရသည်ဗုဒ္ဓဘာသာနည်းအရကမ္မထမ်းထိုင်ခြင်းဖြင့်ကိုယ်ရောစိတ်ပါတက်တောင့်တက်တာဖြစ်သွားသည်တည်ငြိမ်သည့်စိတ်သည်ပုံမှန်ဓာတုညီညွတ်မှုကိုပြန်လည်ဖြစ်ပေါ်စေသည်ပုံမှန်သဘာဝညီညွတ်မှုအခြေအနေတွင်ခန္ဓာကိုယ်သည်မိမိကိုယ်ကိုထိမ့်သိမ့်ပြုပြင်ရန်ဖြစ်နိုင်ခြင်းနှင့်စွမ်းရည်ရှိသည်ကမ္မထမ်းထိုင်ခြင်းတစ်ခုတည်းကနာမကျန်းဖြစ်မှုကိုကုစားနိုင်သည်ဆိုတော့လဲဆရာဝန်၏လမ်းညွှန်ချက်နှင့်ကင်းမရနိုင်သည်ကိုမူမှတ်ထားသင့်သည်ကမ္မထမ်းထိုင်သူသည်စိတ်ညစ်ကြေးကိုပယ်ရှားနိုင်သည်ကိလေသာစိတ်ညစ်ကြေးကင်းဝေးသည်နှင့်တပြိုင်တည်းစိတ်ပြည့်စုံမှုတန်ကင်းဝေးပြီးအင်မျိုးစနစ်သည်ပုံမှန်လှုပ်လှုပ်သည်ကမ္မထမ်းထိုင်သူတယောက်သည်အာယုံ၅ပါးကိုထိန်းချုပ်ရန်လေ့ကျင့်ရသည်စိတ်ခံစားမှုအပြောင်းအလဲများနှင့်အတူသိတာထင်ရှားသည့်လူရင်းဆန္ဒများကိုထိန်းချုပ်ရန်ပြင်ပြသည့်စီမံစည်းကမ်းများရှိရမည်စိတ်လှည့်စားမှုများကိုထိန်းချုပ်ရမည်မိမိတို့၏အသိပညာဖြင့်အာယုံ၅ပါးကာမဂုဏ်တရားအပျော်ကျူးလွန်မှုကိုထိန်းချုပ်ရမည်ဖြစ်သည်မိစိမနိကေဒွေရာဝိတကတုတ်တော်တွင်ဗုဒ္ဓရှင်တော်မြတ်ကလူသားတို့၏စိတ်ထဲ၌ဖြစ်ပေါ်တတ်သည့်အတွေးအကြံမျိုးနှစ်စားရှိကြောင်းရှင်းပြတော်မူသည်ကုသလဝိတကနှင့်အကုသလဝိတကတို့ဖြစ်သည်ကုသလဝိတကဟူသည်အနာပိဇာသူတစ်ပါးပျက်စီးရေးကိုမတွေးကြံရန်အကောရာမလိုမုန်းထားမရှိခြင်းအာရောဒာခတ်ထံမရှိခြင်းဖြစ်သည်အကုသလဝိတကဟူသည်အဘိဇ္ဇာကောရနှင့်ဒေါသတို့ဖြစ်သည်အတွေးအကြံတစ်ခုပေါ်လာရင်ယင်းကိုစီးစေရမည်အကယ်၍အတွေးအကြံတစ်ခုသည်သူတစ်ပါးကိုရောမိမိကိုပါအကျိုးရှိရင်ယင်းအကြံကိုပွားများရမည်မိမိသူတစ်ပါးနှစ်ဦးသားကိုအကျိုးမဲ့စေသည့်အကြံများကိုဖျောက်ပြစ်ရမည်နမူနာတစ်ရပ်မှာကြော်ကြားသည့်သင်္ချာပါရဂူကြီးဂျွန်နတ်စ်ဘီအေဒီဖြစ်သည်တမွေးဝမ်းကြောင်းပညာတွင်ထိတ်ဆုံးအဆင့်သို့ရောက်နေတော်လဲစိတ်ကိုကောင်းစွာစီကံမတက်မတ်နိုင်ရင်ဒေါက်တာဂျွန်နတ်စ်ကဲ့သို့ပင်ပြဿနာများနဲ့ရင်ဆိုင်ရတတ်သည်ဂျွန်နတ်စ်သည်စိတ်ကဆင့်ကြရာဖြစ်သည့်ယောဂခံစားနေရသည်သူသည်စိတ်ပညာတက်ကြုံများ၌ကုသမှုခံယူရင်အချိန်များစွာပုံလွန်နေခဲ့သည်တို့ရာတွင်၎င်း၏အာယုံထွင်ပြမှုများကိုမဖြောက်နိုင်ဘဲရှိသည်၎င်းအဖို့စေဝါကုသမှုများသည်၎င်း၏စိတ်ကြည်လင်ပြသမှုကိုပျက်စီးစေပြီးစေဝါကုသမှုကိုရပ်ဆိုင်းလိုက်ပါကစိတ်ချုပ်ရှားယောဂပြန်ပေါ်လာသည်ယင်းနောက်စိတ်ချုပ်ရှားမှုသည်အမှန်စင်စစ်မိမိ၏အတွေးအကြံများသာဖြစ်ကြောင်းသဘောပေါက်သဖြင့်ယင်းတို့ကိုကြော်လွှားရန်ဆုံးဖြတ်လိုက်ပြီးဇနီးဖြစ်သူ၏အကူအညီဖြင့်
Jonas di mimi adu jang nyama asin mane adu yang wu yu to di lagong yu sung ya chane sana suan adi loga yu dabawa asin mango dabo bau lazi nang ge di Jonas di presiden dak du nai pamaka apie lo lo ge di siwa yu nuwe su wu yashi ge di Jonas i pie ya ga lu sei di mili chine gom su ong mien yan suan yi si jang tadi dia ge di na tong daku ne adue Agangzong Dabong Su Yashi Dwadi Laba Do Saita Ami Si Yau Shen Di Lagong Yi Bawa Za Janggu Pobya Jain Phe Di Lu Sik Di Sanna Swan A Wariya Ne Adik Di Nyago Dong Ju Jain Phe Mi Di Yago Masu Yin San Jau Lo Yen Swan Yin Dati Si Di Sik Di Adwe Jain Alungu U Sang Yi Sang Yang U Alungu Sikga U Zi Yi Sikga Phan Zin Yi Aga Yui Dazong Diyao Di Masin Jai Do Sik Yen Pyo Su Biu Lo Mu Dukha Di Nama lain-lain, uama, wujud lego suatu, nawai nado, peni, tercium kuah lain terkejut di, agaknya, tiada intan cendera sejen, biasa bulu bimu, cermin mudi, mimi nado lain, uama, jadi, mimi nado lain terkejut di, pula dia lupa, semua di, pula wariru ini orangku, sanse lelaya dun, tiada mune biasa mugu, tuwa zido enya dun, tuja di, lusha mugu. ด้วยสิ่งนี้เมริกันไหนตู้เดินหน้าบิวจังยาอาญาองค์น้อยบิวเชื่อมือทบเบิดที่ฐานะดีด้วยจงยินใจด้วยพูดอะไรบ้างวันนี้ไหนเลี้ยงเสียงไหนนี่ดูเสียงเย่เสียงดังลูกชายนี่จ้าตุยอะไรยินด้วยสิ่งเจ้าพูดอะไรบ้างวันนี้ที่ยังมุ่งเนี่ยยินเนี่ยสักสักดีบิวมือรู้พบยาดีอายุจะตีเป็นยังไงสิยานี่เพียงสบายเสียวด้วยสิ่งเจ้ามีดีบาดาเดียร์ยี่เป็นเจ้าเจ้า ปัจจุบันเนี่ยจังเดียร์ชูโบองค์น้อยต้องยังบ่งบ่งเปลี่ยนในสิ่งจ้าปัตมาลงดอตัดดิฉันดีหูยูซาจ้าดีแม้ที่เซมิโอวิสคอนเซนต์ตักดูมาที่ลายเอพอดูดีปูระวาราจินเซงโกเนปองยาดว่าจินยังเกิดมีอายุองค์น้อยมีอายุสันตะเคดีแต่ความฝันดีทุบปูระวาราเวียนมีอายุสิ่งอายุขันรามุสิ่งนี้สิทธานี่ใจใจดูด้วยเจ็บบาดีองค์น้อยสิบแปดมีอายุทุบอยู่เลยละกันจ้าดี พอเราบ้านเราเวียนมาเรื่ององค์น้อยเป็นแบบเช่นสิเพื่อเชื่อมุ่งพิพากษาฐานะดีเส้นเย่เส้นยันสวาลูกชายนี่จ้าตุ้ยสิเกจ้าดีจะโน้ตอันนี้เพียงธรรมดาล่ะแต่ไล่นามาอีจ้าอินเดียเกิดดูดอเนียฐานะมีอะไรตุ้ยมีเจดีเพื่อเชื่อที่เย่มุ่งเทียนชาดูพอเราว่าเรื่องมีอะไรอันนั้นเป็นเพื่อเชื่อเช่นมีจ้าจ้าอย่างหัวข้าอย่างที่เสกชาจ้าตุ้ยดูน่าอยู่ไหนดีหูเมื่อการุไล่นาบีเนี่ย ดังกี่ดังดูมาปมข้าอุ้งฟันนักเองก็ยูสายจิตยานเองยีดากันดีอบองเล็กน่าสงสารแต่ยังมุ่งยากุก็ไม่ทันทายในใจยาเรื่องดังก็แต่เช่นลุงมีเรื่องด้วยสิยาดีบุรุษว่าดาวน์โนยลุงเนี่ยมุ่งบอกว่าก็ลูกของลุยองน่าลุลบงกุแต่ยังสิ่งที่หูสูรุจันทร์ที่อาชาตุติเดน่าบิมุติยาเอียบุรุษว่าดาวน์ยาเรื่องอาจารย์เนี่ยสูญดอกากุพิบอดีดีองน่าอยู่สิบใบเนี่ย ลูกชายมุ่งมั่นแทนในบ้านเจ้าด้วยสิ่งใดยินด้วยสิ่งใดมีอะไรน้องสองเดือนตู้ดีดีน่าปีนี้เช่นนี้ก็ไม่ทันช่วยแม่ป้อมยาเช่นนี้กูสิบเป็นแม่เสียงมุ่งโยกกับกูได้ยินเรื่องเพียงยงจีสิ่งใดแล้วนั่นพูดอะไรบ้างสินะกูที่ทางดูสตีเวนเจนส์ก็สู้ว่าด้วยสิ่งใดมีอะไรพูดอะไรบ้างก็ดูดารู้ว่าพี่ชายมุ่งดูว่าสิ่งใดถ้าทำยังกูยากจีเรื่องดีหูสุดีพูดอะไรบ้างพูดยังใจมุ่งเพียงดู บอสสิดูกามูยังหูด้วยสิจันเนี่ยบัดดับบีลูเรสิอาทัดดันนี่จ้าตัวอย่างเดียวมีมีรูนี่เพียงยังหูยังเข้าไปดิสิกับบีเพียจ้าตัวเป็นนี่จ้าดัดดิบยานายเองปูระวาระก้าสองใจนี่ดีมั้วปูระวาระดีจัดด้วยตรงจ้าจ้าจันนุตุตีบีเพียจ้าสุดีตัวรูมีงูอันนี้ชอบด้วยตัวรูอีลูมุยลูเอเชกูเอเชกันบีตัวรูอีนี่เป็นบ่าวเนี่ยลูเนมุสเนี่ยด้วยต้องอยู่ไหนยังอีเวจ้า ตรงด้านไหนดีมีรูปเช่นเช่นเช่นเราตู้เดินหน้าบิวพอทุกนายเงี้ยจ้าลูกเมียแต่มาโก้เจนต้องรู้ใจเพียงแค่ละเล่มหูว่าสุนัยยาดีปวดหัวเช่นเราเมียดีลิซังเอาว่ากาลาบัลลูแต่มาโก้หัวใจยาเจมาพิสักข้าโยกาเอวินาวูกูได้ยังมาโอเคที่สานยังกูยาบีนาลูดารู้แต่ละนายสีดอสาดิสระพิอาดีมรณะสาดอมีรูปมีเลียนดูอดีตยังได้ยังรับเชื่อดีตัวพี่ยาก้า Demago jendongwen ya binao, demaro adago, kanzana in jawa di huda.
sana piulu wadi, shingi lata, pimatame, ijan zwane, niban skando, yau lana jawadi, damasaka, nidan jaga, sita puile, tinyan tei.